มิงลาวะมิงลาวะตาลุตมิรุยดีดีอาดีดีชิชิวะทีนี้ตาลุตมิรุโกปมิเปียวโบด้วยเปียมิยักลาลาปะเนาะเองงานนี้สู่รอปมิอึดกะลีตะพะโกเมเนสตรีทฟอร์พีซพีชกานี่เปียวปะลิชิเยตาลุตมิรุโกปมิเปียวเกมาตะเถิงกาวนี้ตะคูรอเปียวปะยามะเนาะบาตะเถิงกาวเลยสู่รอตาลุตมิรุกะดีดีเปียวปะได้ปมิลีนี่โกน้าท่องนี่ในเฉยมาตะชาနိုင်ငံนี้ဖြစ်တဲ့บังกลาเทศโตอินเดียโตปากีสถานโตอัฟกานิสถานโตไอ้โหนနိုင်ငံนี่มาตีโหลเว้ยเสนาဝင်တန်းလေးတွေကเสนาဝင်တန်းတွေကတတိပြောပြတဲ့ပုံမြင်မျိုးပဲသူတို့ဘာသာစကားနဲ့သူတို့ရဲ့ကလေးတွေကိုပြောပြတဲ့အစီအစဉ်လေးကိုတတိတို့အထူးတကွာလောက်ဆောင်နေကြတယ်အဲ့တော့တသားတို့မိမိတို့ဟာဒီဘက်မှာပုံမြင်ပုံနှာထောင်ရတယ်ဆိုရင်အဲ့ခုနတတိပြောခဲ့တဲ့နိုင်ငံတွေကကလေးတွေရလေတတိတို့ပြတော့သမီးတို့နှာထောင်နေပုံမြင်အတိုင်းကိုသူတို့ရဲ့နိုင်ငံမှာရှိရဲ့စီးနှောင်းဝင်တဲ့နေရာပြပြနေကြတာပြောစရာကောင်းတယ်မလားကိုနားထောင်ရတဲ့ပုံမြာကိုတယောက်တည်းနားရအောင်မဟုတ်ဘဲနဲ့တခြားလူတွေပါအတူနားထောင်ရတာဆိုတော့ဒါပြောစရာကောင်းတယ်လို့တတိရတော့ထင်ပါတယ်ဟုတ်ပြီဒီနေ့ကသားတော်သမီးတို့ကိုပြပြမဲ့ပုံမြင်လေးကတော့မြောက်ကလေးကကျိုးဆိုတဲ့ပုံမြင်လေးဖြစ်ပါတယ်မြောက်ကလေးကကျိုးဆိုတာသက်စတရီ project ရဲ့ဒုတိယမြောက်အစားအုပ်လေးဖြစ်တယ်ဒီပုံမြင်လေးကိုကိုကိုတန်လွင့်မြင့်ကရေးသားထားပြီးတော့အဲကတ်တွန်းသေးဖို့ကတော့ဦးတီဟာစကန်ဒကနီပုံဆွဲပြတာဖြစ်ပါတယ်ဒီတိုင်းထဲမှာတချို့သာသာမီမီတို့ကအဲတချို့သာသာမီမီတို့ကဒီပုံမျိုးကိုဖတ်ဖို့တာဖြစ်ဖြစ်မယ်ဒါမှမဟုတ်ရင်တီတီတို့သက်စတရီ project ကဦးပုံမျိုးကဖတ်ပြတာလဲတတို့သမီးတို့နားထောင်မိတာလဲဖြစ်ကောင်းဖြစ်နိုင်တာပေါ့နော်ဒါပေမဲ့ street for peace speech ကနေတခြားကဘာတွေကကဘာမတခြားနိုင်ငံမှာရှိတဲ့ကလေးတွေအတွက်အမ်ပြောပြဖို့အတွက်အမ်တတိယပြန်ပြောပြမယ်နော်ကဲပုံမြင်လေးကမြောက်ကလေးကကျိုးတဲ့ပုံမြင်လေးရဲ့နာမည်ပါမှာပါတဲ့အတိုင်းပဲဒီပုံမြင်ထဲမှာမြောက်ကလေးကတော့ဆက်ကောင်ပေါ့ဟိုးရှိရှိတော့ဟာတဲ့မြောက်ကလေးတကောင်ရှိရဲ့အဲ့တော့ဦးထဲမှာနေတဲ့မြောက်ကလေးဟာတဲ့တခြားမြောက်တွေနဲ့မတူဘဲနဲ့သူ့မှာထူးခြားတဲ့အချက်ကလေးရှိတဲ့အဲ့ဒါဘာလဲဆိုတော့သူကအကောက်ဝါသနာပါတာတဲ့ဒါလို့သမီးတို့ရဲ့ကဝါဒနာပါတဲ့အတွက်သူကကခုံနေလေးရှိရဲ့တဲ့မြောက်ကလေးတဘာဝရဲ့အတိုင်းဟိုဘက်ကူးလိုက်ဒီဘက်ကူးလိုက်ကလိုက်လောက်တာပေါ့မြောက်ကလေးဆိုတော့မြက်ကကတာပေါ့တားလို့သမီးတို့ရဲ့ဟုတ်ပြီမြက်ကကတာဆိုတော့တားလို့သမီးတို့ဘလို့ကလဲဆိုတော့သိကြလားတကယ်လို့တားလို့သမီးတို့ကမြက်ကကတတဲ့ဆိုရင်ဖေဖေမေမေတို့ကိုကပ်ပြန်တော့တကယ်လို့တားလို့သမီးတို့ကမြက်ကကိုတခြားမသိဘူးဆိုရင်ဖေဖေမေတို့ကိုကပ်ဟိုင်းသူတို့ငငယ်တော့မြက်ကတွေအများကြီးကပ်ခဲ့တာတီတီတာပေါ့အဲ့တော့မြောက်ကလေးနာမည်ကဆွေစင်းနဲ့ဆွေစင်းကမြောက်ကကတာဝါသနာပါတယ်လို့တခြားကရလေသူကဝါသနာပါတယ်ဟိုနေဟိုသွားလိုက်ဒီသွားလိုက်လုံနေနဲ့သူကရွာနာလေးကိုရောက်သွားတယ်ရွာမှာဆိုတော့လူတွေနေတာပေါ့လူတွေကအိုးအိုးစီတုံးဘုံပေါင်းနေနဲ့ကနေကြတာကိုသူကကြားလဲဟာလူတွေကအတန်ကိုသူကအိုးစီတန်တွေကိုကြားရတဲ့ခါမှာသူကအရန်ကိုအော်ဝါတာပေါ့ဟဲလူရိကလှလိုက်တာကျဲငါးတယောက်တည်းလူငါးတယောက်တည်းလူငါးလူတယောက်တည်းကလည်းမဟုတ်ဘူးလူအများကြီးနဲ့ကနေကြတာအဲ့တော့ငါလည်းသူနဲ့ကကျင်နေလူအများကြီးနဲ့ကတာပျော်စရာကောင်းလိုက်တာကျဲသချင်းနေရလဲအိုးစီဘုံမောင်းအတန်နေရလဲစီးနေရပဲတဲ့ကျဲတို့ငါကသူနဲ့အတူတူကရမယ်ဆိုသိပျော်ဖို့ကောင်းပါပဲလို့သူတွေးတယ်အဲ့လိုတွေးနေတဲ့အချိန်မှာပဲနောက်ကသူကသတိရပါရဲ့ဟာသူတို့ကလူပဲငါမြောက်မြောက်ဆိုတော့ငါသူတို့နားသွားကြတယ်ဆိုရင်ငါ့ကိုရိုက်မှာပေါ့ငါဘယ်လိုလုပ်ရမလဲလို့သူကစဉ်းစားတာပေါ့အဲ့ချိန်မှာဘာသွားသတိရလဲဆိုတော့ငါမျက်လုံးလေးတွေနယူးယောက်ကလေးတွေနော်လက်ချောင်းလေးတွေခြေောက်လေးတွေနဲ့ငါလူနဲ့တူတယ်ဒါပြန်ငါမတူတဲ့တစ်ခုရှိရယ်ဘာလဲတိလားဒီအမီမီကမြောက်ကလေးဖြစ်တဲ့အတွက်အမီးလေးရှိရဲ့အဲ့တော့ဟုတ်ပြီငါကတော့လူဟန်ဆောင်မယ်အဲ့တော့ငါကကျင်တာဖြစ်တဲ့အတွက်လူဟန်ဆောင်မယ်ဆိုပြီးတော့ तू ကမြောက်ရဲ့အမီးလေးကိုခါမှပတ်လိုက်တယ်ခါမှပတ်လိုက်ပြီးရဲ့အခါမှာတူရတယ်လူတွေလူပဲအင်ကြီးဝှက်လိုက်တယ်စကတ်ကလေးဝှက်လိုက်တယ်အဲ့ကျတော့ तू ကမြောက်မလေးရဲ့နီလူမလေးပုံစံဖြစ်သွားတာပေါ့နောက်နေ့လေရောက်ရော तू ကလူဟန်ဆောင်ပြီးတော့ရွာထဲကိုသွားတယ်ရွာထဲကကတဲ့နေရာမှာသွားပြီးတော့ तू လဲလိုက်ကြတာပေါ့
ตัวเมียมาเลยสิรอลูกก็เลยไม่กัดฟูถ้าไม่ตัวกัดกัดจริงลุงลูดาลูกก็ตัวไล่กัดพ่อถ้าไม่กังกังเนี่ยเช่นเดียร์เลยสีเนี่ยเนี่ยตัวพี่อะไรทำมาพี่มีเนี่ยกังกังเนี่ยตัวข้ามาเลยท่าเลยเมียมีเลยฮุ้ยสูบีอ่ะจ้าตัวเลยเนี่ยไอ้ลูกเลยจ้าตัวเลยตัวลูทีนบีอ่ะเลยตัวด้วยกันนี่จ้าไอ้ลูกเนี่ยตีตัวเลยแบบแล่นตัวเลยฮะจีเซนจีเซนถ้างาลูลูทีนี่ได้ลูมหัวบุเบ้เมียกุลีจีเซนเมียกุลีจีเซนสุดที่เอากระท้าอะไรอย่างเงี้ยไอ้เช่นมาลูกคนว่าวายมีจีเซนจีฮะลูมหัวบุเบ้ลูมหัวบุเบ้สุดไอ้เช่นมาแต่เนี่ยก้าเนี่ยลูกยังยุ่งยากตัวไปแล้วตัววายมีจีเช่นมาเมียกุลีสุดจีเซนแล่นตัวเลยฮะงาเรางาก้าเนี่ยลูรีตีตัวไปงาเมียกุลีสุดแล้วตัวตีตัวจ่ายสุดไปตัวยังจะตัวเลยจะตัวเนี่ยตัวฮะทุบพี่อ่ะบ่งาเราลูรีอ่ะวายจะเรามาเบ้สุดทุบพี่อ่ะบ่ทัวร์ทัวร์พี่ย่อเลยลูกเรียตัวน้องกูไล่ไล่เลยตัวทัวร์พี่ลูกเรียไล่เนี่ยน้องสงสารตัวมอพี่ย่อเลยแต่ปกปิดเลยเนี่ยมาทายงูเนี่ยบ่ลูกเรียตัวชาชาชาเนี่ยน้องตัวตุ่ยตัวเลยเฮ้ยมีมาลีมีมาลีนี่บาลูงูเนี่ยเลยสุบีอ่ะมีอ่ะบ่ใช่ไหมมีมาลีอ่ะพี่เลยงาเลยบ่เนาะงาเลยงูแบบตัวอ่ะป่ะเนาะงูเนี่ยบ่ม้อเลยม้อนี่ซอตัวถ้าเลยไม่ปี้နိုင်หรอกป่ะเนาะไอ้เฉยมาตัวอ่ะลามีอ่ะบาลูงูเนี่ยแหละบาลูถั่วพี่อ่ะแหละซองาป่ะเนาะเมียกะเล้ผิดเด้นีนูอ่ะลูงาโนนีนูหั่นซามีลากะอ่ะป่ะลากะไอ้ด้วยนีนูอ่ะงาโหใช้มาซูลูงาถั่วพี่อ่ะล่ะบาลูပြောเลยไอ้เฉยมาลูเนี่ยแหละပြောเลยฮะงารู้ว่าเนี่ยย้ายพูย้ายพูไล่ล่ะไม่เข้าพูย้ายพูออนเนี่ยไม่เข้าพูเนี่ยไล่ขอล่ะว่านิ่งก็ล่ะฮะยังชิบูก้าวหน้าเว้ยงารู้ว่านิ่งก็เลยหาวติ้งจิ้งลูกบ้างารู้ติ้งบีลูกยามล่ะสูบีอ่ะลูกยาพี่เลยไอ้ที่มันยามาเลยเอาไว้เฮ้ยชิบูก้าวหน้าเลยฮัลโหลสูบีอ่ะพี่เลยแล้วลูกยาพี่ล่ะบ่เมียกุลีฮอบเดเมียกุลีเนี่ยนี่น่ะไม่รู้ขอเลยซอซุยซินมาหรือเปล่าซุยซินนิงก็ล่ะยังล่ะล่ะเว้ยงารู้เนี่ยซีอ่ะบลูก็อ่ะมั้ยเลยซอตื่นจินโลบาเฮ้ถ้าซุยเนาะจม้าตื่นไปไหนมาเลยสุบิยอซุยซินอ่ะပြောတာဗောဒါပေမဲ့တစ်ခုရှိရဲ့ရှင်นุกကလည်းยังล่ะล่ะเว้ยจม้าလည်းရှင်นุกเนี่ยดูกะจินเนจม้าก็ตื่นไปလို့ยังมะล่ะสุบิပြောတာဗောအလိုเนี่ยလူရီယာမြောက်ကလေးဆွေစင်ကိုလူရီအကအကိုတင်ပေးစလို့တဲ့ဆွေစင်ကလည်းသူကတက်တဲ့မြောက်ကလေးကိုတဲ့တင်ပေးတာပေါ့ကွယ်နောက်ပြီးတော့သူတို့ကပြောကြတယ်တယောက်ကိုတယောက်အကပြီးတင်းနေငါတို့မှာပွဲရရှိရင်လည်းအတူတူကြမယ်ဒီလဲခဏခဏလာလဲပါဆိုပြီးတော့ဆွေစင်ကိုဖိတ်တာပေါ့အဲ့နေရာစားရပြီးမြောက်ကလေးဆွေစင်ဟာတဲ့သူ့ရဲ့အမီးလေးကိုဖွက်ပြီးတော့လူအင်းကြီးလေးတွေဝစ်ပြီးတော့လူမင်းကလေးအဖြစ်ဟန်ဆောင်ဆရာမလို့တော့ပဲနဲ့တဲ့ရွာလေးကိုသွားပြီးတော့လူတငယ်ချင်းတွေနဲ့အတူတူပြောရှင်စွာနဲ့ကလို့ရသွားတဲ့ကွယ်ပုံမီလေးကတော့ဒါပါပဲကွယ်ဒါတော့သမီးတို့လည်းဒီပုံမီလေးကိုနားထောင်ပြီးတော့ကိုလိုချင်တာရှိရယ်ဆိုရင်ကိုလိုချင်တာရှိရယ်ဆိုရင်ဇွဲမလျှော့ဘဲနဲ့စူးစားတတ်ဖို့လိုပါတယ်အဲ့လိုပဲတဘာဝချင်းမတူဘူးပုံစံချင်းမတူပေမဲ့လည်းကိုတော်တာရှိသလိုသူတို့တော်တာလည်းရှိရယ်ကိုတငယ်ချင်းတော်တာရှိသလိုကိုတော်တာလည်းရှိရယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကိုတော်တာတွေကိုလည်းတငယ်ချင်းတွေကိုဝင်းမြပေးနိုင်သလိုသူများရင်တော်တဲ့အချက်လက်တွေကိုလည်းကိုကသူတို့ဆီကနေသိယူနိုင်တယ်ဒါကြောင့်မတူပေမဲ့ရန်သူလို့အသက်မရအောင်เนาะလူတွေတူတယောက်ချင်းစီမှာမတူညီတဲ့ပျော်မတူချင်းညီတဲ့အရေးချင်းတွေရှိရကြောင့်တူနဲ့တူဝင်းမြလည်လာသိယူရမယ်ဆိုတာကိုတီတီကပြပြချင်ပါတယ်ပုံမီလေးရတာပါပဲကွယ်သသားမိမိတို့ကြက်မှချမ်းသာကြပါစေတတား